ဒီဗီဒီယိုမှာ Glotal T ကိုဘယ်လိုတန်ထွက်ရမလဲရှင်းပြပါမယ် Glotal T အတန်ထွက်ကfound in hill in regular T နဲ့ Glotal T အတန်ထွက်ဘယ်လိုကွဲတယ်လဲနှိုင်းယှဉ်ကြည့်အောင် regular T certain setting cutting kitten now Glotal T နဲ့ကြည့်မယ် certain satin cotton kitten အခု Glotal T ကိုဘယ်လိုအတန်ထွက်ရမလဲကြည့်အောင် Glotal T ကိုအတန်ထွက်ဖို့ရှာထိတ်ကိုအပေါ်မြင့်တင်ပြီးလေတံကိုပိတ်မယ်လေတံပိတ်တဲ့အချိန်မှာကိုယ့်ရဲ့စကားတန်ကိုလည်းလေချောင်းမှာခဏလေးထိန်းပေးရမယ် Glotal T ကအတန်ရက်ပြီးချက်ချင်းပဲနှာတန်ကိုပြောင်းပေးရမယ်accountant beaten bitten botany brighten button certain cotton curtain eaten fatten flatten forgotten fountain Hilton kitten maintenance mountain remittance satin written